ီတို့ကိုရေချင်းတီထိုးပေါ့ပေါ့ဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘဝတို့စီအိမ်မက်တွေတကယ်ရောက်ခဲ့ပြီပျော်လာခြင်းတည်ကြပါတယ်မဆူလိုက်လဲအားလုံးအခုလိုမျိုးမဆူလိုက်ရဲ့သားသမီးတွေပျော်ရွှင်ရအောင်အခုလိုမျိုးအနာဂတ်တွေအသစ်တဖန်ပြန်လဲပြီးမွေးဖွားလာတဲ့သူလိုမျိုး wisdom ဆိုတာဗာလဲနောက်ထပ်အသစ်တဖန်ပြန်လဲပြီးတော့မွေးဖွားဖို့ဟုတ်တယ်မလားအောင်မြင်မှုတွေအဲ့တော့ success more comedy ဟာ12နှစ်ဆိုတဲ့အချိန်ကာလတစ်ခုမှာနောက်ထပ်သူများတွေကစောင့်ကြည့်ကြတယ် hey success more comedy ကလွန်ခဲ့တဲ့10နှစ်ကျော်ကတော့အောင်မြင်တာမှန်တယ်လေငါတို့လည်းမြင်နေအောင်မြင်နေတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့အခုလိုကာလတစ်ခုမှာနော်လူတွေကစီးပွားရေးတွေအဆင်မပြေတော့ကုမ္ပဏီတွေတစ်လုံးပြီးတစ်လုံးရှိသမျှတွေကိုကုမ္ပဏီတွေထောင်ကြထောင်ကြထောင်ကြဟိုကုမ္ပဏီဒီကုမ္ပဏီ A ကနေ Z အထိရှိတယ်နော်ဘာကုမ္ပဏီလဲလို့တော့မသိဘူးသူတို့နာမည်တက်ထားတာ A ကနေ Z အထိရှိတယ်ဟုတ်လားအဲ့လိုကုမ္ပဏီတွေအများကြီးရှိနေတဲ့အခါမှာအသစ်တွေပေါ့ပြိုင်ဘက်တွေပေါ့နော်ပို့ပြီးတော့တိုးလာတဲ့ကာလတစ်ခုမှာ success small company ဟာဟောင်းသွားပြီလားအဲ success small company ကအရှင်လိုမျိုးမအောင်မြင်တော့ဘူးလားဟုတ်တယ်မပြောမဲ့ဆိုအသက်ကြီးသွားပြီလားပေါ့အဲအောင်မြင်ခဲ့ဘူးတဲ့ company လားဒါမှမဟုတ်အောင်မြင်မှုကိုဆက်ပြီးရရှိနိုင်သေးတဲ့ company လားဆိုပြီးတော့ပဝင်းကျင်ကစောင့်ကြည့်နေတဲ့အချိန်မှာ success more company ဟာတက်တက်လုံးအောင်မြင်နေမဲ့ company ဆိုတာကိုတက်တည်ပြတာဖြစ်ပါတယ်ဒီယာတူးကို bless diamond ဆိုတဲ့ယာတူးကိုဘာကြောင့်ယူရသလဲရည်ရွယ်ချက်ကပြင်းပြင်းပြပြရှိရည်ရွယ်ချက်ကဘယ်လောက်ထိပြင်ပြသလဲဆိုရင်မနေ့ပြန်စဉ်းစားကြည့်တယ်ဒီနေ့ success more company မှာယာတူးကြီးကြီးခေါင်းဆောင်တွေကမယူပြရင်ဟုတ်တယ်မလားမနေ့တို့တော့ဆို900တူးသူများတခါတွေအရှိရခေါင်းဆောင်တွေယူပြတော့မနေ့နဲ့အတူ900တူးဖြစ်ချင်တယ်ဖြစ်ချင်တယ်ပြောပြီးတော့ဘာလို့လဲမနေ့ကိုတော့ကနေစာအလုပ်ထွက်နိုင်ခဲ့တာလေno နေစာအလုပ်ထွက်တခဲ့တဲ့ခါကျတော့အိုးမဆိုင်ရဲ့ထောင်ရိုင်းနေဆိုရင်ဂိုးတအားဖြစ်ချင်တာမဆိုင်လိုမျိုးဂိုးတအားဖြစ်ချင်တာဘာလို့လဲနေစာအလုပ်ကလွတ်မြောက်ရှင်လို့တဲ့900တူရဲ့ဝင်ငွေတလား3000မဆိုင်တို့ network ကိုဘယ်နဲ့ညာတိစောက်လာတဲ့အခါမှာ900တူရပြီးကလေးကတခါမှနေစာအလုပ်ပြန်မသွားရအောင်နေစာအလုပ်ကထွက်ပြီးပြီဆိုတာနဲ့ဒီနေ့ဒီချိန်ဒီနေစာအလုပ်ကနေလွတ်မြောက်သွားတာပဲအဲ့တော့အဲ့ဒါကိုကိုယ့်ရဲ့ downline တွေကမြင်တဲ့အခါသူတို့တွေအရင်စ조사ကြတယ်ဂိုတအားဖြစ်ချင်တာနော်မဆိုင်900တူတယောက်ရုံးကိုလာပြီဆိုလို့ချင်းအာတအားပဲအားတွေရှိကြတာရင်ခုန်ကြတာစိတ်လှုပ်ရှားကြတာအဲအကနေပြီးတော့သူကတဆင့်ထပ်ပြီးတော့တိုးပါတယ်ဟောပလက်တီနမ်ဆိုတဲ့ယာတူပလက်တီနမ်ဆိုတဲ့ယာတူကိုယူတဲ့အခါမှာမဆိုင်ပလက်တီနမ်ယာတူယူတဲ့အခါမှာမဆိုင်ရဲ့ downline တွေလည်းပလက်တီနမ်ဖြစ်ချင်ကြဘာလို့လဲဆိုတော့ပလက်တီနမ်ဖြစ်တဲ့အခါကျရင်ကုမ္ပဏီပိုင်ရှင်တွေနဲ့အစည်းအဝေးလုပ်ရခေါင်းဆောင်တွေလည်းအများကြီးမရှိသေးဘူးဟုတ်တယ်နော်ငါအဲ့လိုမျိုးလုံနိုင်ခဲ့တာအခုငါဘာလို့မလုံနိုင်ရမှာလဲနော်အဲ့တော့လူတွေဟာမနေ့ကီးပါကိုပေးတာလဲဆိုတော့ငငယ်ကလေးတွေကလမ်းလျှောက်တက်ခဲ့တဲ့ကလေးဟာအသက်ကြီးလာရင်လမ်းမလျှောက်တက်တော့ဘူးဆိုတာဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးဒါဆိုလူတွေဟာကိုလှုပ်ဖူးခဲ့တဲ့အရာကိုကိုပြန်လုံနိုင်တယ်ဟုတ်လားຢາດູຢູ່ແກ່ແຄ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 ່ແນ່ຢູ່ຫນ່າຍແກ່ເດဆိုຍິນກູປ່ຽນລົ້ມຫນ່າຍແນ່ເນາະເອີ້ດີໄຊງນົງກະລູແນ່ແນ່ລີຂ້ອງສອງແນ່ແນ່ລີເບຊິທີດາຕອງເບເນຍາປີປີຕະຕ້ານຊາຫນ່າຍຍິນດີລະງາຕະຕ້ານກ້ວຍປີປີບາຈောက်ມະຊາຫນ່າຍຫາມາເລເອີ້ລະມິວအဲ့လိုမျိုးကိုကိုကိုနော်တွန်းအားပေးတယ်တွန်းအားပေးပြီးတော့ခါကြတော့မှကိုစူးစားတယ်စူးစားပြီးတော့ခါကြတော့ဟေးငါတယောက်တည်းရာတူရလို့လည်းမရသေးဘူးနော်ငါတယောက်တည်းရာတူရလို့လည်းမရသေးဘူးဆိုကိုတောင်းလိုက်နေလေအကုန်လုံးပါရှင်းတယ်ဟုတ်တယ်မလား
ပါကျင်တယ်ဆိုဒီလားထဲမှာဆိုပရိုမိုးရှင်းနေဆိုရင်ဘာဖြစ်လဲပရိုမိုးရှင်းနေဆိုရင်ဘာဖြစ်လဲအကြိုက်ဟုတ်လားအေးအဲ့လိုမျိုးအဲ့တော့အားလုံးကိုမဆူလိုင်ကဆွဲခေါ်တာဖြစ်တယ်အသင်းဖွဲ့တစ်ခုလုံးကိုပါစေချင်တာအသင်းဖွဲ့တစ်ခုလုံးကိုအောင်မြင်စေချင်တာမဆူလိုင်ကရှေ့ကနေလှုပ်ပြတာပဲ မဇူလိုင်ထက်တော်တဲ့သူတွေရှိတယ်မဇူလိုင်ထက်အရေရှင်းရှိတဲ့သူတွေရှိတယ်နော်ကိုယ့်ရဲ့အရေရှင်းကိုအစွမ်းကုန်မထုတ်သုံးရသေးတဲ့သူတွေရှိတယ်အဲ့တော့မဇူလိုင်ကလှုပ်ပြတာဇူလိုင်ဝင်းလုံးနိုင်ရင်ဇူလိုင်ဝင်းလုံးနိုင်ရင်ဇူလိုင်ဝင်းလုံးနိုင်ရင်မဇူလိုင်လုံးနိုင်ရင်ငါတို့လည်းလုံးနိုင်ရမယ်ဆိုတာကိုလှုပ်ပြတာ ဟုတ်တယ်လေမဇူလိုင်ကဘာမို့လို့လဲမဇူလိုင်လည်းလူပဲဟာဟုတ်လားအေးမဇူလိုင်ထက်တာတဲ့အရေချင်းတွေငါတို့မှရှိတယ်မဇူလိုင်ထက်ပညာတတ်တဲ့သူတွေမပေါဘူးလားမပေါဘူးမဇူလိုင်ထက်ရုပ်ရည်ချောမောလာပါတဲ့သူတွေမပေါဘူးလားမဇူလိုင်ထက်တွေးခေါ်ပေါင်းတဲ့သူတွေမပေါဘူးလားမပေါဘူးအများကြီးပါတယ်ဒါပေမဲ့ကိုယ့်အရေချင်းကိုကိုယ်အစွမ်းကုန်မတုံးရသေးတာဘယ်သူမှမသိဘူးနော် ကိုမတုံးရင်ကိုကိုယ့်ရေရှင်ဘယ်လောက်ထိရှိလဲဘယ်သူမှမသိဘူးကိုယ်မွေထားတဲ့အဖေမေမဇူလိုင်မေးကြည့်တယ်မဇူလိုင်အမေကိုအမေလို့သမီးတလားကိုဘန့်ငွေတန်းပတ်အထိရအောင်ချနိုင်မယ်လို့အမေယုံလားအမေသိလားသမီးမှာအဲ့ဒီအရေရှင်းနေရှိလားဆိုတော့ဟင်းမသိဘူးဘာလို့လဲမဇူလိုင်ကမွေးကားတော့ဟိုဗါလဲအတန်တောင်ကြဲကြဲမအောင်နိုင်ဦးတဲ့အမေပြောတယ်မွေးတာမှာတေးသေးလေးတဲ့ဟိုငှက်ငှက်ကလေးလိုမျိုးတဲ
mui tha de amei daw ma chao lo te la ma te la ayo bo a ye tin le atan le di lo ma che u de amei byo a lo myo a lo ma tin lu ma ti u ko mui tha de amei le ma ti de lo ko wa ti nai la ko ni sa a lo lo nei de ywe nga ta la ko win ngwe blao thi cha nai ma le lo ko ti la ma ti nai bu du ma ma ti da so pa win chin ya ko chao ko ti de so a phin nai ma ma la ကျင်းနိုင်ကိုကိုတိုင်းလည်းမသိတလို့ကိုကိုမွေးထားတဲ့သူလည်းမသိဘူးကိုပတ်ဝန်းကျင်လည်းမသိဘူးကိုယောက်ျားရောသိလားမသိပါဘူးယောက်ျားတွေကလေဟာငါမိန်းမအရန်တော်တယ်ငါမိန်းမဟာဒီနေ့ခလေးမွေးထမင်းချက်ရုံလောက်ပဲမဟုတ်ဘူးငါမိန်းမမှာဝင်ငွေတွေအများကြီးချာနိုင်တဲ့အရေးချင်းရှိတယ်လို့ပဲယောက်ျားပြောဘူးလေအတုံးမကြောက်ငါပိုးတဲ့ပတ်စံနဲ့တော့လောက်အောင်မတုံးနိုင်ဟုတ်တယ်မလားအာယောက်ျားလေးတွေကိုရဲ့မိန်ကလေးမိန်မကိုမိန်မကိုရဲ့ယောက်ျားငါယောက်ျားငါယောက်ျားဟာဒီနေ့ကော်ဆန်းလောက်ရမှာမဟုတ်ဘူးငါယောက်ျားဟာဒီနေ့စိတ်ယုံလို့လောက်ရမှာမဟုတ်ဘူးငါယောက်ျားဟာတလကိုဝင်ဝေးတထောင်ဘက်ပဲခြာနိုင်တဲ့အရေးချင်းမဟုတ်ဘူးငါယောက်ျားဟာကိုဘဝကိုနော်မိသားစုကိုဥဆောင်နိုင်ပြီးတော့ကိုလူမျိုးကိုဘာသာလူဦးရေအများကြီးကိုဆွဲခေါ်နိုင်တဲ့ကူညီနိုင်ပြီးတော့တလကိုဝင်ဝေးသိမ့်တဲ့တန်းနဲ့ရှီခြာနိုင်တဲ့အရေးချင်းရှိတဲ့ယောက်ျားပါလို့ပဲမိမကပြောလေအိမ်ဝင်နိုင်တယ်သူများတကယောက်ျားတွေတလားပါတယ်ဂျပန်ကိုသွားတယ်ပတ်စံဘလောက်ပို့တယ်မိမတွေကိုကိုရီးယားသွားတယ်ဘလောက်ပို့တယ်တော်တို့များတော့တောက်လိုက်စားလိုက်ပါလိုက်ညာလိုက်နဲ့ဟုတ်တယ်မလားအဲမပြောလားအတိုင်းအဲ့တော့ဟာသားပြောတာအဲ့တော့ပြောချင်တာကိုရေရှင်းကိုဘယ်သူမှမမြင်ပါဘူးလို့ဟုတ်တယ်နော်ကိုတိုင်ထုတ်သုံးနိုင်ရမှာကိုတိုင်မြင်ရမှာဖြစ်တယ်နော်အဲ့တော့မသနိုင်လဲမသနိုင်ရေရှင်းကိုမသနိုင်ကိုယ်တိုင်တော့မသိဘူးဒါပေမဲ့ဒီနေ့ငါရေရှင်းဘလောက်ထိရှိတယ်လဲပတ်စံကများကြီးမလို့တော့ဘူးပတ်စံနဲ့များလုံးလုံးမှာဒါပေမဲ့အရေရှင်းဘလောက်ရှိတယ်လဲထုတ်တုံးကျင်တာသိကျင်တာဇူလိုင်ဝင်းနေ့မှာရေရှင်းဘလောက်ရှိလဲလို့ကိုသိကျင်တာအဲ့တော့ဘလက်ဒိုင်မွန်ယူနိုင်ပြီးသွားပြီဆိုရင်လာမယ်2024ခရောင်းဒိုင်မွန်ယူပြမယ်ရှင်မသိဘူးအစကတည်းကပြောထားပြီးသားဆက်ဆက်စမောကုမ္ပဏီမှာ Ryan Diamond ဆိုပြီးအဆုံးသတ်သွားတယ်ဟုတ်တယ်မလားအေးအဲ့ဒီကြီးသွားမှာပဲကိုလည်းသိချင်တယ်လေကိုရေချင်းအလောက်ထိရှိလားမရှိလားဟုတ်တယ်မလားဘာချုံးလဲကိုစူးစမ်းရတာဘာချုံးလို့လဲနော်ဘာမှမချုံးကိုသိရပြီးတော့ဩဒီလောက်လုံးနိုင်တယ်ဩငါဒီလောက်လုံးနိုင်โอเคအဲ့တော့ဒီနေ့မှာဆိုလို့ရှိရင်မင်းနိုင်တို့ชาปะไปมาဖြစ်ပါတယ်ဒီနေ့ဒီလအတွင်းထဲမှာຢາດຢູ່ရတယ်เตจาတယ်လဒီနေ့ဟာຫນ້າကြီးတွေအများကြီးຈັນသေးရဟုတ်တယ်မလားနောက်ထပ်조사နေတဲ့သူတွေကိုသူတို့လုံနိုင်ရင်ငါလုံနိုင်တယ်ဆိုတော့စိတ်မျိုးဝင်အောင်ဒီ slide လေးလာပြပေးมาဖြစ်ပါတယ်
ဆွားပုံလေးပြန်သွားမယ် Okay ဒါညီမလေး ကရင်တိုင်းရင်းသူလေး အီအီအေဖော်ဖြစ်ပါတယ် မဟုတ်လားရဲ့ကြည့်ပါလေး နော် ဒီကကြတော့ သူ့နာမည်ဘယ်လိုခေါ်လဲ In Cosimai နော် In Cosimai ကချင်တိုင်းရင်းသူလေး နော် 900 ဒူးကနေ ဘာ ယာ ဒူးယူပါလဲ ပလဲ ကြည့်ရ သူ့ရဲ့ ဘီဘီ ပြီပြီကိုကြည့်လိုက်ချင်းအပြင်တစ်ဖက်ထဲလောက်ရတာဟုတ်လားအေးတွေ့လားသူများလုံးနိုင်နေနောက်တစ်ယောက်နောက်တစ်ယောက်โอเคသူ့နာမည်ဘယ်လိုခေါ်လဲစပေါကင်းခေါ်လို့တက်လားမတက်လားမသိဟုတ်လားမိုင်းလဲခွင့်လို့ပေါ့နော်โอเคသူဆိုရင်လဲ900ဒူးအဲ900ဒူးကနေမကျက် Okay, now the yell. Mara Anam. Ah, Mara Anam. No, Pale. Kugani, Pale, Chidi, Teta. No, Nama. Eh, be with a ten, ten, eight, don't make a gua. Mother, I was screwed away with your yaibuda. Throw ten, eight, don't tan lame. No, eh. Okay, who did you tell you? Majaring, Ruby, no? Lega Nebido, Luby, Luby, D. Luby or Dileo? Baby Mabalausile. Baby Mabalausile. But loud down lowly. Bella, do me a long nine, eh? Now the yell. Oh, eh, diamond. Eh, Madula, diamond. Diamond, ya do be late. They met Sadwaram Hobu, the Madula. The Madula, and the you be with it, baby. Now you be with it. And Dilo Muri, the road long nine, Josa nine. So, yeah, go to Yom Long Nine. Okay. Okay, Pierre Bime. Black Diamond, BB, the better muscle, the tongue where she am, Abjede, a gua, not down BB low, they there, BNC, they machi, they mate are they boo. BB, they are my people, eh? No, go, I basically got your bean. Okay, the bad madano, BB, when the dance, she not than George, she by. Okay. I know. D Lure Ale Lure Beho Demla. Nade the Jare Diam Bao, no? Hello. Come low ya, theta. Come low nine, Hobu. Lunai low nine, hold them la. Come low ya, theta. Come low ya, theta. Logo, low nine, bulo. Tumiana, have your yen, say so ya, Oma. Go, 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 go. Mamma low nine, Babu, look your in Batuma go, Labine, low nine, a Biobu, hold him la. A damn low, go, low nine, Josan, and DB and Madre go, Dine Lare, Lute, the other, Bari Label. Eta Pasanili. Eta Tayopiane, be don't need it. Mima, Cashin, Bono, Mimanang and Cashin Lumuri, Pire. Daimo ya do. No. Mimang we net, Dame Blau Yamle. Tain tong ya joy yame. Nyamanang ama di cheng ka lama basa tain tong ya da la de cha nai ne du ba lo chi le. Badu chi le. Badu cha nai le. Dwe la. Cha nai ne. No? So so rong wa lu bi de. How dem la? Tu di yao te cha nai na la? Dwe la. Am ya yi be. Ano. Sa sa tmo si wa yo ma kao wu lo bio ni de du liya. Alo basa ma ya bu lo li. Mayama Mia Buddha, hold him la. Mana no let light be up, Dimatri Lang, Rupasan Yarene, Lime Piabu. Hold him la. Daga, Dine Diniama, Goniama, Gomango, Queen, don't look your abbey, hold it, no? Eh, Rotumiaga, I have your Nupasan Yarula. Sasan Mosiwa, you, Siwa, you, Loye, Lu Dime Pasan Yabare, she, Rodine season.
Wahong belajar macam siu ni deh, naya nama si ni deh tu deh lembah fighting. Cepat ni mian si deh deh, di la deh mah, swango joza me, biye naula deh deh mah, aswango joza me, di takau dasasap boi garo. Setelah bayi malam eh dasasap boi garo, ngadu boi bepi ya me. Jodoh biasa halai bah, dasasa boleh mangga belu wusong ne, belu pungsa mione, dasasa kono nainga, sin nainga ma, sublo yum le, masulai we, blood diamond suta yum apa bah? Tangan buasi toko ye cinti topa bo, kaludai tuai kui jirku, nakane dek bare, keke do buaro si, aimat tuai degayo kebi. Yoji jetu, jima jetu, mita suruku kubamye diku ga sek mo, dupian tamen nintetet nizom, sek mo.